ရှေ့ဗီဒီယိုရန်1ကျွန်တော်တို့ကเนาะ URDF ပတ်လမ်းကြောင်းထည့်တဲ့နေရာမှာစီပဲစီလိုက်။ URDF ပတ်လမ်းကြောင်းထည့်တဲ့နေရာမှာမိုင်ရူပေါ့ပက်ကေ့ချ်ကိုလာပြီးထည့်ရတယ်။ဘာလို့ဆိုမိုင်ရူပေါ့အောက်မှာမှ ROS2 launch my robot เนาะอ่าပြီးတော့ display launch.python အပြီးလို့ရှိရင်မော်ဒယ်ဆိုပြီးတော့ argument ထည့်တော့မယ်เนาะအဲ့လို argument ထည့်တဲ့အချိန်မှာပက်တစ်ကီလီတုံးမယ်ဒါ linux command ပေါ့เนาะ ROS2 pkg bre fi a prefix share my robot ဒီပက်တင်းနဲ့ပြန်ပြိလိုက်မယ်သူထဲကမှာ ur rdf เนาะ url rdf ထဲကမှာ01 my first.urdf เนาะဒါမျိုးလေးရန်ကြီးလို့လဲကြားတယ်เนาะဒါလည်းတူတူပဲဒါဆိုရင်တော့ RAM နဲ့ file patch လမ်းကြောင်းကိုစိုက်တဲ့နေရာနေတော့ run လို့ရပြီပေါ့เนาะနှုံးဆိုရင်တော့ package ကိုဝင်ပြီးတော့ run မှာဒါလေးပါဟုတ်ပြီ တင်ငန်းဆောင်ဆက်အောင်အဲ့တော့တင်ငန်းဆောင်မဆက်ခင်ဒီမှာဟိုမှတ်ထားဖို့လိုတဲ့ဟာလေးရှိတယ်အဲ့ဒါဘာလဲဆိုတော့เนาะဒီမှာ plane ပေါ်မှာကျွန်တော်တို့ရဲ့ cylinder အပေါ်တော့အောက်တော့ရောက်နေတယ်เนาะအဲ့ကိစ္စတစ်ခုရှိတယ်နောက်တစ်ခုကသူ့ရဲ့ fit spring ကဒီ cylinder ရဲ့ဒီ grid ရဲ့အလဲတဲ့တဲမှာရှိတယ်နောက်တစ်ချက်ကဒီမှာ fit spring ဆိုတာရှိတယ်เนาะ fit spring က baseline လို့ရေးထားတယ် သူကဘာလဲဆိုတော့ frame တစ်ခုပဲ center မှာရှိတဲ့ frame ပေါ့အဲ့ frame ကအခုကျွန်တော်တို့ရဲ့ဒီ object မှာဒီ cylinder ကြီးမှာတက်ထားတဲ့ frame မှာပဲဟုတ်ပြီအဲ့တော့အခုကျွန်တော်တို့ shape ကိုနည်းနည်းလေးပြင်ကြည့်အောင်เนาะအဲ့တော့ shape ကိုပြင်ကြည့်အောင်ဆိုတော့ဒီတစ်ခေါက်ကတော့ shape အတွက်ဒီကောင်ကိုပြန်ပိတ်လိုက်မယ် close without saving control c ဒီတစ်ခေါက် control shift s ဒီကတော့ 02 ပေါ့နော် 02 multi shape လို့နာမည်ပေးလိုက်မယ် 02 multi shape.urdf ပေါ့နော်ဟုတ်ပြီဒီကတော့သူ့ကိုကျွန်တော်က link တစ်ခုလည်းမထည့်တော့ဘူးနော် ဒီမှာ link တစ်ခုရှိတယ် link နှစ်ခုထည့် နောက်တစ် link တစ်ခုထည့်မယ်အဲ့တော့နောက်တစ် link တစ်ခုက wiki ကနေပဲကျွန်တော်ကူးလိုက်တော့မယ် control v ပေါ့နော်ဒါသူ့ရဲ့နောက်တစ် link တစ်ခုအဲ့တော့ link နှစ်ခုရှိသွားပြီကျွန်တော်တို့ဘောမှာ link နှစ်ခုဆိုအဲ့ link နှစ်ခုကိုဆက်ပြီးဘာလို့လဲဆိုတော့ join တစ်ခုလိုပါတယ်အဲ့တော့ join တစ်ခုပါကျွန်တော်တို့ဖန်တီးပေးဖို့လိုပြီဟုတ်ပြီအဲ့ join ကိုလည်းကျွန်တော် copy ကူးလိုက်မယ်ဒီကနေเนาะအစီအစဉ် ရှိရတာတော့ကြိုက်တယ်လို့ရေးလို့ရပါတယ်เนาะအဓိက link တွေ join တွေပြတ်မနေဘဲနဲ့ချိန်နေဖို့ပဲလိုပါတယ်เนาะဒီ join text ထဲမှာဆိုရင်ဘာရှိလဲဆိုတော့ join နာမည်ပေးရမယ် link တွေ join တွေအကုန်လုံးကနာမည်ပေးရမယ် baseline ရဲ့ညာဘက်လက်ရဲ့အဲ့တော့ဒီကောင်ကဒီ join ရဲ့ညာဘက်လက်နဲ့ body ပေါ့ robot body ကိုချိန်ပြီးတဲ့ကောင်မှာเนาะဒီကောင် movement လုပ်နိုင်တဲ့ကောင်လို့မဟုတ်ဘူး face ပေါ့เนาะ movement လုပ်နိုင်တဲ့ကောင်ဆိုတော့ robot လို့ပါလို့ရှိမှာပေါ့ဟုတ်ပြီအဲ့တော့သူ့ရဲ့ parent link က link တစ်ခုချိန်ပြီးမှာဆိုတော့ parent link ကတစ်ခုယူလိုက် being child link အတခုယူလိုက်ဒါပဲဒီနှစ်ခုပြီးတော့အားလုံးဒီ robot namespace မှာပဲရှိမှာပေါ့နော်ဟုတ်ပြီဒါဆိုခုနကကောင်ကိုကျွန်တော်ထပ်ပြီးတော့ run ကြည့်မယ်ဒီတစ်ခါထပ် run တဲ့ခါကျတော့ဘယ်လို run လဲဆိုတော့ ROS2 launch my robot တဲ့လို့တောင်းမယ် ROS2 launch my robot display.long python more ga urdf ga 02 multiple shapes top urdf no okay ဒါဆိုရင်ကျွန်တော်ဒီမှာ
ညာဘက် left တစ်ခု ထွက်လာတာကို တွေ့ရတယ် baseline right left ဒါဆိုရင် ဘာ ဖြစ်လဲ ဆိုတော့เนาะ ဒီမှာ ဒီ နှစ်ခုက overlap ဖြစ်နေ ဘာလို့ overlap ဖြစ်လဲ ဒီလား နှစ်ခုလုံးရဲ့ center တူနေလို့ เนาะ အဲ့တော့ name ကိုကြည့်ကြည့်အောင် เนาะ ဒီမှာဆိုတာ right left right left Jeffrey เนาะ အပြင် baseline เนาะ baseline frame ဒါကြောင့် ဒီ နှစ်ခုက overlap ဖြစ်နေတာပါ အဲ့ဆိုရင် ကျွန်တော်တို့ notify တက်ပြီးတော့ရေးမယ် ဟုတ်ပြီ အဲ့ဒါဆိုရင် နောက် ဗီဒီယိုကြာရင် ဒီလို overlap မဖြစ်အောင် ဘယ်လိုရေးလဲ ဆိုတော့ တစ်ချက်ကြည့်ကြအောင်เนาะ